မိတ်ဆွေတို့ကကြတော့နိုင်ငံခြားလည်းအမြင်သွားရတော့မယ်ကိုကကြတော့စဖုံမှုအကူသွားလုပ်မယ်ပေါ့နော်ဒါပေမဲ့ကိုကကြတော့စဖုံမှုအကူနဲ့ပတ်သက်တဲ့အလုပ်တွေတော့အကုန်လုံးလုပ်တတ်ပြီးဒီဘာသာစကားအခက်အခဲဖြစ်နေတယ်ဆိုရင်တော့ဒီဗီဒီယိုလေးကိုကြည့်သွားလို့ရတယ်ကိုအတွက်တောင့်တနေရမှာအသုံးဝင်မှာပဲဖြစ်ပါတယ်ဒါဆိုရင်ဒီလွယ်ကူတဲ့ဟာလေးပေါ့နော်နေ့တိုင်းလုပ်ရမယ့်ဟာလေးဘာလုပ်ရလဲဆိုတော့သမင်းချက်ရတယ်ဆိုရင်煮饭နော်ရင်နွေးတည်ရတယ်ဆိုရင်烧水ပြီးရင်ဟင်းနေလီးရတယ်လေဟင်းထီးရွက်လီးရတယ်ဆိုရင်切菜နော်ဟင်းနေစေးရတယ်ဆိုရင်洗菜ကြောက်ကြော်ရတယ်煎蛋ပြီးရင်မွေရတယ်ပေါ့နော်ကြောက်မွေတာတို့နော်မွေရတယ်လေနော်မွေတာဆိုရင်搅拌နော်ဟင်းခက်မွေးကြိုင်နေထည့်ရတယ်ဆိုရင်加调料မီးဖွင့်နေဆိုရင်开火ဟင်းချက်ဖို့မီးဖွင့်တာ开火မီးပိတ်တယ်ဆိုရင်关火နော်ဒီဟာလေးကကြတော့ကိုကနေ့တိုင်းလို့ရမယ်အတုံးနှုံးလေးတွေပေါ့နော်နေ့တိုင်းလို့ရမယ်အလုပ်တွေဖြစ်တဲ့အတွက်ကြောင့်မလို့တရုတ်လိုလေးရထားတယ်ဆိုရင်ကိုယ့်အတွက်တောင့်တနေရမှာအကူအညီဖြစ်မှာပဲဖြစ်ပါတယ်တကယ်လို့မိတ်ဆွေတော့ဒီဟာလေးတွေမကဘူးအများကြီးပြတ်သက်ချင်တယ်ဆိုရင်တော့လောက်ရှို့ရဲ့အပြင်တင်တန်းဖြစ်ဖြစ် online class ပဲဖြစ်ဖြစ်အသေးစိတ်မေးမြန်းစုံစမ်းလို့ရပါတယ်တင်ကြားမှုပုံစံလေးတွေကိုအပြင်မှာလာစုံစမ်းလို့ရပါတယ်ကိုနဲ့ကိုက်ညီတယ်ဆိုမှပဲလာပြီးတော့အပ်သွားလို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှေ့ရှေ့တကြားတိချက်ကြိုလိပါ